จังหวะดีกี่ดีเนี่ยพี่เอกข้างลิมาบ่เนาะคุณนายจอเนี่ยตะแซมาตะคามาเลยคุณนายจอเอ๋ตะแซมาตะคามาเลยไม่เหมาะเล่นไงบ่บ่อกุโลနိုင်ငံจอเนี่ยเนี่ยกีตาร์มูโกไคมิดอกดอกไคมิเนี่ยโกมิสุยเนี่ยอกุโลဒီမှာနိုင်ငံမှာဒိတ်ဒိတ်ချင်းဒီပညာရှင်တယောက်နဲ့ကိုယ်တိုင်နဲ့တီးတာတော့သူတို့၃ယောက်နဲ့ကျွန်တော်တယောက်လူတော့ဖြစ်နေတော့စိတ်ထဲမှာရင်းနေတော့တုံးနေပါလေဒါပေမဲ့ကျွန်တော်ဒီတခြင်းလေးကိုလေးလာလိုက်စားလို့ရတဲ့အမှုပညာလေးနဲ့ရှင်ညပေးသက်ကိုကျွန်တော်ဆိုပြပါမယ်နော်
กรีโดดไหนจังมีไอเพชรมีเมียวมาล้วนดูมากรีโดดไหนดีจองThank you, ba. Chào nội.